အင်ကွာဒီ mid christmas ဒါပေါ့နော်အဲ့အနေပြီးတော့စပြိုင်တယ်မမအူဝဲအရန်သဘောကြရဲ့အတွက်ဝင်ပြိုင်ဖြစ်တယ်ပေါ့နော်ပြိုင်ပြီးတော့ဒီ miss grand ပေါ့နော် miss grand မှာလည်းကိုဆက်သမိုင်းရပြိုင်မှုလာပြီးခုန်တောင်းတော့အဲ့နဲ့ကိုကလည်းအော်အရန်ပြိုင်ချင်းနေဆိုပြိုင်လိုက်တာအခုဆိုရင်ဒါအင်ကွာရွှေရိုးပေါ့နော်အတက်နိုင်ဆုံးအကောင်းဆုံးတော့ကြိုးစားပါမှာပါဟုတ်အခုကတော့ဘာမှဖြစ်သေးဘူးထဲရောက်ရေးထိုင်ဒီရဲ့အလိုက်ကြောက်မျောပြီးတော့မျောမှာပဲကြောက်တယ်ညီမပေါ့နော်ညီမအရန်နုပညာကိုအရန်ယူသွတဲ့အတွက်ပေါ့နော်ဒီပေါ့ရွှေကြိုလာလျှောက်ပြစ်တာပါညီမဆိုရင်ဒီပြိုင်ပွဲကနေပြီးတော့တက်လာရတော့ပေါ့နော်အဲ့အတွက်အရန်ယူသွတဲ့အတွက်ဒီရွှေကြိုလာလျှောက်ပြစ်တာပါဟုတ်ဟုတ်ကဲ့ညီမရဲ့အမတ်စီကတော့209ပါရှင်ဟုတ်အာခုနပြောလို့ပဲပေါ့နော်ညီမအရန်အနုပညာအရန်ယူသွတဲ့အတွက်လည်းလျှောက်ပြစ်တာရဲ့နောက်ကြောင့်အင်အားမိဘတွေကလည်းခွင့်ပြုတဲ့အတွက်ပေါ့နော်ဒီရွှေကြိုကိုလျှောက်ပြစ်တာပါဟုတ်ဒါတမီးရဲ့ပထမအဆုံးရှောက်တဲ့ခြေလမ်းဆိုတော့အရန်ရင်ခုန်ပါတယ်တကယ်လဲဟိုပျော်လဲပျော်ရယ်ပေါ့နော်ဟုတ်ဟုတ်ကဲ့ပါအရှင်းမှာဆိုတော့ကိုအားကြတဲ့စီနီယာတွေဘယ်လိုရှိအရှင်းမှာရွှေကြိုထဲမှာလာအကုန်လုံးကတော့အားကြပါတယ်ဘာဆိုတော့သူတို့လည်းအရန်တော်ကြရလေဒီရွှေကြိုပါတဲ့လူတွေကအရန်လဲကန်ကောင်းတယ်နောက်ကျတော့အခွေလမ်းနေလဲအများကြီးရမှာတော့ပေါ့နော်အရန်လဲပြောဖို့ကောင်းပါတယ်ဟုတ်ဘဘပေါ့နော်ညီမဒီပွဲရွှေကြိုရောပဲညီမဒီအနုပညာလောကတဲ့စဝင်တဲ့ဘဘညီမကိုအဆဆုံးဝန်းရံပေးရဲအဲ့ကျဘဘကိုလည်းကျေးဇူးအများကြီးတင်ပါတယ်အတီးကပေါ့နော်ညီမဒီလောကကိုစရောက်တာညီမရဲ့ fan တွေကြောက်လဲပါတယ်ညီမရဲ့ချစ်ရပါတော့မီဒီယာတွေလုပ်ငန်းရှင်တွေကြောက်လဲပါပါတယ်ဟုတ်ကဲ့ဒါဘူးမှမပြောဘဲနဲ့ surprise တိုက်လိုက်တာအမှန်တမီး fan တွေအောင်ပါသူတို့လည်းမပြောပြထားဘူးဒါအခုမှပေါ့နော်အလုံးပြောပြတာပါဟုတ်အမိုင်းကြောရဲ့အတိုင်းမသိအရန်ရင်ခုံပါလေအရန်လည်းပြောပါတယ်နောက်ကျတော့တကယ်ပေါ့နော်ဒီကညီမရဲ့ပထမအဆုံးခြေလမ်းအိမ်မက်ဆိုတော့ညီမအကောင်းဆုံးဖြစ်အောင်လို့ကြိုးစားသွားမယ်အတွေ့ညီမကိုအားလုံးဝင်ရံပေးကြပါအားပေးကြပါအကယ်ညီမပေါ့နော်တစုံတစ်ခုအမပေါ့ဝိုင်းလည်းအားလုံးဒီကနေတောင်းပန်ပါရဲ့ရှင်ပထမကပေါ့နော်အဲ့လိုမျိုးအားကြရဲ့အရှင်မလို့ရွှေကြိုပြန်ရတဲ့လူတွေပြန်ထားကြည့်တော့လေအားကြလေအားလည်းအားကြရဲ့ရင်လဲရခုံပြီးရပေါ့နော်ပြိုင်မှုကတော့စီစီရှိရပေါ့နော်ကိုအိမ်ကလူတွေတိုင်ပြီးရလေနောက်ကြတော့ဆရာသမားရဲ့ခွန်ပြလာမခုပြရတော့ဆိုတော့အဲတိုင်မီရာနဲ့အခုကအကုန်လုံးအဆင်ပြေတဲ့အတွက်ဒီရွှေချိုဝင်းလျှောက်ဖြစ်တာပါဟုတ်ဘယ်လိုပြောမလဲငငယ်သေးရပေါ့နော်အဲ့လိုမျိုးငငယ်သေးရကြီးဖြစ်တယ်ဟိုဘယ်လဲကိုဖုံးမင်းလို့ဆိုလဲကြီးဖြစ်တယ်ပေါ့နော်မမမီလာတန်စင်သူတယောက်ဆောင်ထားတာလည်းအရန်တော်ရပေါ့နော်အဲ့တဲ့အပထမပေါ့နော်ဒီဗီဒီယိုလေးလျှောက်ကြီးရင်းနေဩရွှေချိုပါအကဲငါလာအဲ့လိုမျိုးနေရာရောက်ရင်ဘယ်တော့မှကောင်းမယ်ဆိုစိတ်နဲ့တွေးပြီးတော့ပေါ့နော်ဒီကိုဝင်းလျှောက်ဖြစ်တာပါဟုတ်တိုင်းနေဆိုလို့ရှိရင်တကယ်ဝါရီတေးဥဆောင်ကြီးပြီเนาะအဲသူတို့ရှိမှာဒါအကောင်းဆုံးဒါလုပ်ရတဲ့ဒီဘာတွေရောပြင်ဆင်လာတာဒါ surprise ပေါ့เนาะ surprise တော့ကတွေ့ပြပြမယ်အဓိကတော့ပေါ့เนาะချစ်ကြောက်อยู่တည်ပေါ့နော်အဲ့လိုမျိုးပုံစံမျိုးပဲပေါ့နော်အဓိကကိုကကြောက်လို့မှရမှမရတာကိုရဲ့အရှိမပေါ့နော်တကယ်ရုပ်ရှင်မင်းသမီးရုပ်ရှင်မင်းသားကြီးအရှိမကိုတယောက်ဆောင်ပြမှာဆိုတော့အရန်လဲရင်ခုန်ပါရဲ့ဒါအိမ်မက်ပထမဆုံးဥစားအတွက်လဲအရန်ရင်ခုန်နေပါရဲ့ဟုတ်ကျိုးရအဲ့လိုပေါ့ဒိုင်နေထဲမှာဆိုမာကြီးဆိုလိုပါဆိုလို့ရှိတယ်အဲ့လိုကြောက်ကြရမှာရှိတယ်ကိုကတော့ပြင်ပါဆက်တယ်မိုင်းနဲ့စုံလို့လားအဲ့လိုကြောက်တာမျိုးရှိတယ်။မိုင်းနဲ့ကဒါပထမဆုံးစုံမှာပေါ့နော်။ဘယ်လိုမိုင်းအရင်ချစ်မှုကောင်းတယ်။ထုတ်ရအောင်နော်။ထုတ်တာအကုန်လုံးပေါ့ဒိုင်းနဲ့အကုန်လုံးချစ်မှုကောင်းတယ်။ခုနကပေါ့နော်ညီမဒီကိုစဝင်နေရနေပြီးတော့အဆုံးကနေအစကနေအဆုံးထိသွားချင်တယ်အကွဲပေါ့နော်ကိုလှုပ်ထားတဲ့ပန်းတိုင်ကိုရအောင်အကောင်းဆုံးဖြစ်အောင်လုပ်သွားမှာပါ။တကယ်ရောအရင်ရင်ခုန်တယ်ပါဆိုတော့အရှိမကိုရဲ့ဟိုဘယ်လိုပြောမလဲအရှိဦးဆုံးအရင်တုပ်ဆောင်တဲ့အကိုရေအမရေလည်းရှိမှာပဲလေအတက်ကိုအရန်ရင်ခုန်နေပါတယ်ဘာဖြစ်ကိုအကောင်းဆုံးတော့လောက်သွားမှာပါဟုတ်ဒါကိုရဲ့ကြိုးစားမှုရယ်စမ်းကံညာဝိရရယ်ပေါ်ပဲမူတည်ရယ်ပေါ့နော်ဘာဖြစ်ရောတော့ကိုဒီလောကရဲ့စာဝင်နေတယ်ကိုအစနေအဆုံးတည်ရောအကောင်းဆုံးအတက်နိုင်ဆုံးကတော့ကိုအကောင်းဆုံးကြိုးစားသွားမှာပါအိမ်ကဒီ mid christmas ဒါပေါ့နော်အဲ့အနေပြီးတော့စပြိုင်တယ်မမအူဝဲအရန်တဘောကြရယ်အတွက်ဝင်ပြိုင်ဖြစ်တယ်ပေါ့နော်ပြိုင်ပြီးတော့ဒီ miss grand ပေါ့နော် miss grand မှာလည်းကိုဆက်သမိုင်းရယ်ပြိုင်မှုလာပြီးခုန်တောင်းတော့အားနဲ့ကိုကလည်းအော်အရန်ပြိုင်ချင်တယ်ဆိုပြိုင်လိုက်တာအခုဆိုရင်ဒါအိမ်ကရွှေရိုးပေါ့နော်အတက်နိုင်ဆုံးအကောင်းဆုံးတော့ကြိုးစားရမှာပါဟုတ်ချားတငယ်ချင်းတွေရောလာပြိုင်တာရှိလားရှိရဲ့အတိရရှိရဲ့လာပြိုင်တွေ့ရဲ့ဟုတ်သူတို့တွေကကိုဘာပြောလဲဘယ်လိုအားပေးကြတယ်အော်သူတို့ကတော့ fighting ပေါ့အဲတားကြီးအရင်ပြောရဲ့အဲ့လိုမိန်းကလေးပေါင်းပေါင်းနဲ့အဲ့လိုယောက်ျားလေးပေါင်းပေါင်းတာပေါ့အဲ့လိုမျိုးအခုကတော့ဘာမှဖြစ်သေးဘူးထဲရောက်ရေးထိုင်ရဲ့အလိုက်ကြောက်မျောပြီးတော့မျောမှာပဲကြောက်တယ်
ခုနပြောလို့ပဲเนาะတကယ်ဟိုပျော်ပြလို့မတတ်အောင်တကယ်အရန်ပျော်မိပါပါကိုဒီလိုမျိုးအကဲအခွင့်လမ်းပေးမယ်ဆိုလဲကိုလည်းအကောင်းဆုံးဖြစ်အောင်တက်နိုင်ဆုံးတော့အာစူးစမ်းသွားပါမယ်ရှင်ဟုတ်ကဲ့ပါပါဝင်ဖို့ရောဘယ်လောက်ရာခိုင်နှုန်းကြီးရောဟာပြည့်ပြည့်ပါเนาะစိတ်ကပါပါအဲ့အဲ့အကြာမပြောပြတတ်ဘူးဟုတ်โอเคပါအမောတမျိုးချူလာဟုတ်ကဲ့ပါရှင်အိမ်ထွားပေါ့နော်ဒီလောကတွေဟိုစဝင်နေရအစာဆုံးဝင်ပေးကြတဲ့အာပရိသတ်တွေရောမီဒီယာတွေရောလုပ်ငန်းရှင်တွေပေါ့နော်ကျေးဇူးတင်တဲ့သူအားလုံးကိုလည်းအိမ်ထွားကျေးဇူးအများကြီးတင်ပါတယ်ဘာဖြစ်အိမ်ထွားအကောင်းဆုံးဖြစ်အောင်လို့စူးစမ်းသွားမှာပါ